မင်္ဂလာပါကျမတို့နောက်ထပ်တစ်ချိန်ပြန်လဲဆုံတွေ့ကြပြန်ပြီเนาะအခုတင်ပြမယ့်အစီအစဉ်လေးကတော့ Scene and Share အစီအစဉ်ဖြစ်ပါတယ်ဒီအစီအစဉ်လေးကိုတင်ပြရချင်းရဲ့အကြီးကရည်ရွယ်ချက်ကတော့ရဲဝေးဒေတာသူရောက်ရှိနေသောချစ်တော်ဓမ္မမိတ်ဆွေညီအကိုမောင်နှမများတွေဒီ Scene and Share အစီအစဉ်လေးကိုကြည့်ချင်းအဖြစ်ဘဝအသက်တာမှာတကယ်ပဲယုံကြည်ခြင်းအသည့်မျှော်လင့်ခြင်းအသည့်ခွန်အားအသည့်တွေရရှိစေဖို့ကျမတို့အနေနဲ့ရည်ရွယ်ရင်းဒီအစီအစဉ်လေးကိုတင်ပြရချင်းဖြစ်ပါတယ်ကျမအနေနဲ့ဒီနေ့ချစ်တော်ဓမ္မမိတ်ဆွေညီအကိုမမရီနာဆင်မှုအတွက်ချင်းလေးတပုတ်ကိုစီစဉ်ထားပါတယ်။တချင်းလေးရဲ့ခေါင်းစဉ်ကတော့အလိုလိုအတိုင်းသာလို့အတိပေးရခေါင်းစဉ်ရပါတယ်။ဒီချင်းလေးကိုကြည့်ရှုနားဆင်ကြည့်ကြရအောင်နော最簡單的那樣你真的不玩的也得得地素有没找我吧你也扎进卡玩你也得吗看那樣可阿达悲吧三大瑞地尼亚门摩家进滚吧先等待的楼内为你这样那是的卡别弄你死吗总胸间来吗给这样来干苦悲吧龙若在不挖沟天悲吧松林都不挖转不断吧用几多的大在哪路路在哪路路在不挖沟不阿比路亚东丢吧人家吧谁感觉得大先背吧先打得大路路在哪찬다내나이야내잔다보와내뜻다디수묘마다원바내예자생가와내야지마간나야코아다베바산다리디네야맘모자인괴마신탄내러내위니这样那是的卡别弄你死吗总胸间来吗给这样来干苦悲吧路若在不挖沟便悲吧总连都不挖转都断吧用几多的大在哪路路在哪路路在不挖沟不阿比路亚东丢吧人家吧谁感觉得大心悲吧
ta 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 lo ro dai na lo ro dai bo wa go be ma only in the bo wa twan bo twin ba yong ji do ta ta tin be ba lo ro dai na lo ro dai na lo ro dai bo wa go bo a be lo ya tong pyu ba cha ba se kan jin tat da chin ne ha ba wo khun a pi tha le so lo shin jamaru yong chi tu da ta mi de ha su taung de a kha ma ho blu pya mle ko phit chin de အကြောင်းအရာကိုပဲဦးစားပေးဆူတောင်းခြင်းမျိုးမဖြစ်တင်ပါဘူးကိုကြမ်းကြမ်းမမာနေနိုင်ဖို့ချမ်းချမ်းသာသာနေနိုင်ဖို့ငြင်းချမ်းတဲ့ဘဝကိုရရှိဖို့ကျမတို့ဟာဒီလိုဆူတောင်းခြင်းမျိုးကိုဘုရားသခင်ထံမှာကျမတို့မတောင်းတင်ပါဘူးကိုအနေနဲ့တကယ်ပဲဟိုဒုက္ခခက်ခဲပြဿနာများနဲ့ရင်ဆိုင်ရတဲ့စုံစမ်းနှောက်ယှက်ခြင်းတွေကိုခံရတဲ့အခါမှာဒီစုံစမ်းနှောက်ယှက်ခြင်းတွေဒုက္ခခက်ခဲပြဿနာတွေကိုခံနိုင်ရင်ခွန်အားရှိဖို့ဘုရားသခင်ထံမှာကျမတို့ခွန်အားတောင်းခံခြင်းမျိုးဖြစ်တင်ပါတယ်ကျမတို့ဘဝအတ္တမှာအခက်အခဲလူမှုရေးပြဿနာမိသားစုပြဿနာငွေကြေးပြဿနာအခက်အခဲပြဿနာများစွာနဲ့ကျမတို့ရင်ဆိုင်ရပါတယ်စုံစမ်းနှောက်ယှက်ခြင်းအမျိုးမျိုးကိုလည်းကျမတို့ရင်ဆိုင်ရပါတယ်ဒါပေမဲ့ကျမတို့ကဆိုလို့ရှိရင်ဒီစုံစမ်းနှောက်ယှက်ခြင်းကိုစုံစမ်းနှောက်ယှက်ခြင်းကိုခံရခြင်းအားဆိုလို့ရှိရင်အချင်းချင်းအတက်တက်မဟုတ်ပါဘူးဘုရားသခင်ကသူ့ကိုကျမတို့မိရောခဲ့တဲ့အချိန်တိုင်းတွေအတွက်သူရဲ့ခြေတော်ရင်ကိုကျမတို့ပြန်လဲဟိုတိုးဝင်ချင်းကတ်ချင်ဈေးချင်တယ်ဘုရားသခင်ရဲ့အလိုတော်အတိုင်းအသက်ရှင်မှုဘုရားသခင်ကကျမတို့အလိုရှိပါတယ်ဒီအတွက်နှုတ်ကပတ်တော်ကဘယ်လိုဖော်ပြထားလဲဆိုလို့ရှင်ကိုရင်သူဩဝါဒစာပထမဆုံးအခန်းကြီး30အငယ်73ကဘယ်လိုဖော်ပြထားလဲဆိုရင်လူ၌ဖြစ်တတ်သောစုံစမ်းနှောက်ယှက်ခြင်းကိုသာသင်တို့သည်ခံရကြ၏ဘုရားသခင်သည်တစ္ဆာနှင့်ပြည့်စုံတော်မူသည်ဖြစ်၍တင်တို့မခံနိုင်သောစုံစမ်းနှောက်ယှက်ခြင်းကိုတင်တို့၌ရောက်စိတ်သောငါအခွင့်ပေးတော်မူမူတင်တို့သည်ခံနိုင်မည်အကြောင်းစုံစမ်းနှောက်ယှက်ခြင်းအရာနှင့်တကွထွံ့မြောက်သောလမ်းကိုလည်းစီရင်ပြုပြင်တော်မူလိမ့်မည်လို့နှုတ်ကပတ်တော်ကဆိုထားပါတယ်ကျွန်တော်တို့ဘဝအတ္တမှာဘယ်လောက်အခက်အခဲဒုက္ခပြဿနာစုံစမ်းနှောက်ယှက်ခြင်းကိုခံနေရပါစေကျမတို့တွေလုံးဝစိတ်တက်မကြဘဲနဲ့ဒီစုံစမ်းနှောက်ယှက်ခြင်းအခက်ခဲပြဿနာတွေကြောင့်ဘုရားသခင်ရဲ့ခြေတော်ရင်ကိုတိုးဝင်ချင်းကပ်ဖို့လိုအပ်ပါတယ်ကျမတို့မခံနိုင်တဲ့စုံစမ်းခြင်းကိုလည်းဘုရားသခင်ကကျမတို့မပေးပါဘူးကျမတို့ဒီစုံစမ်းနှောက်ယှက်ခြင်းတွေတကွာထွံ့မြောက်သောလမ်းကိုပါဘုရားသခင်ကကျမတို့အတွက်အစီအစဉ်ထားပါတယ်ဒီအတွက်ကျမတို့ကဘုရားသခင်ကိုဆုတောင်းတဲ့အခါမှာကျမတို့အထက်မှာရှိနေတဲ့တန်ရှင်သောဝိညာဉ်တော်အတွက်ဘုရားသခင်ကိုကျေးဇူးတင်တယ်မိမိရဲ့အလိုပြည့်စုံမှုအတွက်ကိုရောထံဆုတောင်းခြင်းဒီလိုဆုတောင်းခြင်းအဖြစ်မျိုးနဲ့ကျမတို့ကင်းဝေးစေဖို့ဘုရားသခင်တဲ့ကျမတို့ဆုတောင်းဖို့လိုအပ်ပါတယ်ကျမတို့အနေနဲ့တန်ရှင်သောဝိညာဉ်တော်ရဲ့ဟိုဆေးရလန်းအတိုင်းကျမတို့အသက်မရှင်ဘဲနဲ့ကိုယ့်ရဲ့သဘောဆန္ဒအတိုင်းအသက်ရှင်ခဲ့ရဆိုရင်လည်းကိုယ့်ရဲ့အပြစ်ကိုဘုရားသခင်ထံမှာဝန်ချတောင်းပန်ပြီးဘုရားသခင်ရဲ့အလိုတော်အတိုင်းအသက်ရှင်ကြဖို့လိုအပ်ပါတယ်ကျမအနေနဲ့အယောက်စီတန်းကိုယုံကြည်သူသားသမီးအယောက်စီတန်းကိုကျမအနေနဲ့ခွန်အားပေးချင်တာကတော့ကျမတို့ဟာဘုရားသခင်ကိုဆုတောင်းတဲ့အခါမှာနှလုံးသားမဲ့ဆုတောင်းခြင်းမျိုးမဖြစ်တင်ပါဘူးတကယ်ပဲကိုယ့်ရဲ့စိတ်နှလုံးထဲကနေပြီးတော့မှဘုရားသခင်နဲ့စကားပြောတာမျိုးဖြစ်ဖို့လိုအပ်ပါတယ်ပြီးတော့ဘုရားသခင်ရဲ့အလိုတော်ကိုသိဖို့ဘုရားသခင်ရဲ့အလိုတော်အတိုင်းအသက်ရှင်လိုက်ရှောက်ဖို့လည်းလိုအပ်ပါတယ်ဘုရားသခင်ရဲ့အလိုတော်ကိုသိဖို့လည်းကျမတို့ဟာဘုရားရှင်ထံမှာကောင်းကြီးဉာဏ်ပညာတောင်းခံဖို့လည်းလိုအပ်ပါတယ်။ဒါကြောင့်ဒီချင်းလေးကြောင့်အယောက်စီတိုင်းခွန်အားရရှိမယ်လို့ယုံကြည်ပါတယ်။ကျမတို့ရဲ့ဒီ signature season လေးကိုနောက်ထပ်တစ်ပတ်ပြန်လဲကြည့်ရှုနားဆင်အောင်မယ်ဆိုရင်တော့ www.holyzone.net YouTube နဲ့ Facebook တို့မှာကြည့်ရှုနားဆင်နိုင်ပါတယ်။ကျမတို့နောက်ထပ်တစ်ချိန်ပြန်လဲဆုံတွေ့ကြရအောင်နော်။ Bye bye. No no time for war go. Give me my